ကျွန်တော်တို့ project တွေမဆွဲခင်မှာအရင်ဆုံး AutoCAD ရဲ့ဒီ drafting notes အသေးကိုကျွန်တော်တို့နည်းနည်းလေးအခြေခံလေ့လာဖို့လိုအပ်ပါတယ်။ drafting notes ဆိုတာကတော့ပုံတွေဆွဲမဲ့အခါမှာနည်းနည်းလေး step by step ဖြစ်ဖြစ် sequence ကျသွားအောင်လို့ဘယ်လိုအချက်လက်တွေပါသင့်တယ်ဆိုတဲ့ပုံစံမျိုးဖြစ်ပါတယ်။အဲ့ဒါကိုကျွန်တော်တို့ drafting notes လို့ပဲကျွန်တော်ခေါင်းစဉ်တက်ထားပါတယ်။ Okay အဲ့တော့နံပါတ်1ချက်ကျွန်တော်တို့ project တစ်ခုစဆွဲတော့မှဆိုလို့ရှိရင်ကျွန်တော်တို့ဒီ step 50နဲ့ပဲသတ်မှတ်ပေးထားပါတယ်။အဲ့တော့ဒီအရှိမ 2D exercise လေ့ကျင့်တာတို့ဟလာပုံပုံတိုင်းမှာ 2D command တွေတော့ကျွန်တော်တို့မပြောတော့ဘူးလက်ရှိနောက်ပိုင်းတွေမှာကျွန်တော်တို့အတွက် project တစ်ခုစရမယ်ဆိုလို့ရှိရင်နံပါတ်1တဲ့ file down ပေးရပါမယ်နံပါတ်2 unit သတ်မှတ်ပေးရတာပဲနံပါတ်3ကကြတော့ layer တွေပေါ့နော် layer တွေကိုကျွန်တော်တို့ကြိုပြီးတော့နားလည်ဖို့လိုအပ်တယ် layer အကြောင်းတွေကို set up လုပ်ထည့်ပေးဖို့လိုအပ်တယ် layer နဲ့ပတ်သက်တဲ့ layer properties တွေနောက် layer နဲ့ပတ်သက်တဲ့ layer modify တွေကိုကျွန်တော်တို့သိဖို့လိုအပ်တယ်နံပါတ်4နဲ့ဆိုလို့ရှိရင်ကျွန်တော် test time ဖြစ်ပါတယ်ဒီ project မှာစာတွေရေးဖို့အတွက် dimension တွေတက်ဖို့အတွက် annotation ဘက်ကိုရောက်သွားပါတယ် test time နဲ့ dimension တွေပေါ့နော် dimension တွေသတ်မှတ်ဖို့လိုအပ်ပါတယ်ဆိုတော့ကျွန်တော်တို့ project တစ်ခုအနေနဲ့စပြီးပြောရလို့ရှိရင် project တစ်ခုစဆွဲတော့မယ်ဆိုရင်ကျွန်တော်တို့ဒီ step 5ချက်ကိုပဲဦးစားပေးပြီးတော့အခြေခံမဖြစ်မနေသိဖို့လိုအပ်တယ်အဲ့တော့ find out နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ရှင်းပြရအောင် find out မယ်ဆိုလို့ရှိရင်ကျွန်တော်တို့ AutoCAD မှာ find down ပုံ down นี้နှစ်နည်းရှိတယ်file down ပုံ down นี้ဆိုတာကျွန်တော်တို့ file down တဲ့နေရာမှာ file နဲ့ပတ်သက်တဲ့ဒီ interface ပေါ့နော် step up တန်ဖို့0နဲ့ step up တန်ဖို့1ဆိုပြီးတော့နှစ်မျိုးစပြီးတော့ကျွန်တော်တို့နားလည်ရမယ် okay step up တန်ဖို့0ဆိုတာဘာလဲ step up တန်ဖို့1ဆိုတာဘာလဲဆိုတာကိုကျွန်တော်တို့ဆက်ပြီးတော့လေ့လာကြည့်အောင်ကျွန်တော်တို့ရဲ့ AutoCAD ကိုဖွင့်ရအောင်ကျွန်တော်တို့ရဲ့ AutoCAD မှာ step up တန်ဖို့0နဲ့1အဲ့တော့ဒီကောင်တွေကကျတော့ကျွန်တော်တို့ဒီ system command မဟုတ်ဘဲနဲ့ဆိုတော့ကျွန်တော်ပုံမှန်ဆွဲနေကြ standard command မဟုတ်ဘဲနဲ့ system command ဖြစ်တဲ့အတွက်ကြောင့်မလို့ဟိုနောက်ပိုင်း version မြင်လာလေး step up demo တွေကနည်းနည်းလေးပြောင်းလဲလာတယ်ပေါ့နော်ဒါပေမဲ့အခြေခံအားဖြင့်တော့ step up demo ဆိုတာကကျွန်တော်တို့ file new down တဲ့အခါမှာ interface เนาะ template နဲ့ကြာမှာလားဒါမှမဟုတ် create new drawing ပေါ့နဲ့ကြာလာမှာလားဆိုတဲ့ interface ကိုကျွန်တော်တို့ပြောင်းလဲပေးတာဖြစ်တယ်ကျွန်တော်ရဲ့ AutoCAD ထဲမှာကျွန်တော်တို့က step up demo လေးခောက်ကြည့်ကြည့်အောင်အဲ့တော့ general notes နဲ့မှတ်မှတ်ဆိုလို့ရှိရင် step up demo 0ဆိုလို့ရှိရင် templates ပေါက်ကြပါမယ် step up demo 1ဆိုလို့ရှိရင်တော့ create new drawing ပေါက်ကြတယ်တဲ့အဲ့တော့ကျွန်တော်တို့ AutoCAD file ကိုတစ် file ကိုဖွင့်လိုက်မယ် AutoCAD file ထဲမှာကျွန်တော် step up under နော်အဲ့ကျွန်တော် demo ကို1အစားကျွန်တော်0ပေးလိုက်မယ်ကျွန်တော်ရဲ့ step up demo က0အဲ့တော့ step up demo 0ဆိုလို့ရှိရင် file တစ်တောင်းကြည့်ရအောင် control ရဲ့ n ငယ်တောင်းပါတယ်step demo 0ဆိုလို့ရှိရင်ကျွန်တော်တို့ဗာပြောလိုက်တော့ select template လို့ဒီပေါက်စေးရပြောင်းသွားပါတယ် select template ပေါ့နော် template ပေါက်လို့ပြောပါတယ် step demo 0ဖြစ်တဲ့အချိန်မှာ file down မှဆိုလို့ရှိရင်ကျွန်တော်တို့ AutoCAD မှာ select template ပေါက်ကြတယ် template file တွေရွေးခိုင်းတယ်ပေါ့ template file တွေဆိုတာကျွန်တော်တို့ဒီ drawing ရဲ့ဟိုးအစားတွေမှာကျွန်တော်ပြောထားတယ် ready made လုပ်ပြီးသား file လေးဖြစ်ပါတယ်ဒီကောင်ကကျတော့ template file အဲ့တော့ step demo 1ကိုယ့်ရဲ့ဆက်ကို step demo 1လို့ပြင်လိုက်တဲ့အချိန်မှာကျွန်တော်တို့ကြာလာမယ့် interface ကကြတော့ create new drawing ပေါက်ကြပါတယ်ဒါကတော့ no template file နဲ့တွားတူတာပေါ့နော် template file မဟုတ်ဘူးပုံမှန်တိုင်းပဲ page lemma နဲ့ NVIDIA နဲ့ matrix နဲ့ဒါမျိုးတွေလာပါတယ်အဲ့တော့ကျွန်တော်တို့က template တွေသုံးနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဆက်ကို step up ဆိုတဲ့ demo လေးကိုကျွန်တော်တို့0လို့ပြင်ဆင်ထားပေးရပါတယ်ဒါဒီ file နဲ့ပတ်သက်ပြီးတော့တောင်းတဲ့အခါမှာကျွန်တော်သတိထားရမယ် step up demo 0 step up demo 1နဲ့အကြောင်းဖြစ်ပါတယ်Okay အဲ့တော့ဒုတိယ step အနေနဲ့ file down ပြီးသွားရဆိုလို့ရှိရင်နံပါတ်2ကျွန်တော်တို့ unit ထားပြီးတော့သတ်မှတ်ရတဲ့နေရာကိုရောက်ပြီအဲ့တော့ကိုယ့်ရဲ့ project ကိုဒါကျွန်တော်တို့ unit စပြီးတော့သတ်မှတ်တယ်ပေါ့နော် unit စသတ်မှတ်မယ်အဲ့တော့ဒီ file မှာကျွန်တော်တို့ unit AutoCAD နဲ့ပတ်သက်ပြီးတော့ unit တွေကပုံမှန်အားဖြင့်တော့ကျွန်တော်တို့3 3ရှိတာကကြတော့ UN under ခေါက်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ရဲ့ lens ရဲ့တိုက်နေရာကိုပြင်ပါတယ် decimal ထားမလား engineering လား architectural လားဒါမျိုးကျွန်တော်တို့လိုအပ်တဲ့ setting တွေပြင်ဆင်ပေးလို့ရတယ်ပုံမှန်အားဖြင့်တော့ကျွန်တော်တို့ဒီ architecture ဆိုလို့ရှိရင်တော့အပိုင်းကိန်းနဲ့ပြပြီးတော့ engineering ဆိုလို့ရှိရင်တော့ engineering ဆို pay lemma ကိုပဲသူကတသမနဲ့ပြမှာဖြစ်ပါတယ်သဘောပြလို့ရှိရင် architecture ကကြတော့ဥပမာ 6.5 ဆိုလို့ရှိရင် 6.5 လို့မပြဘဲနဲ့ 6 1.2 ဆိုပြီးတော့ပြပါမယ် 5.25 ဆိုလို့ရှိရင်လည်းအဲဒီလိုပဲကျွန်တော်တို့ 5 1.4 စသဖြင့်အပိုင်းကိန်းတွေတသမကိန်းတွေကျွန်တော်တို့ပြမှာဖြစ်ပါတယ်
ကျွန်တော်ကကျတော့ engineering သုံးတယ်ဆိုလို့ရှိရင် engineering သုံးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ startup တန်ဖိုးဒီ file နေရာမှာကျွန်တော်တို့ရဲ့5.5 သို့မဟုတ်5.2ဒါမှမဟုတ်5.3ဆိုတဲ့ step တွေနဲ့ကျွန်တော်တို့က point တွေနဲ့ပြမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ drawing unit နဲ့ပတ်သက်ပြီးတော့ archi ပဲဖြစ်ဖြစ် engineer ပဲဖြစ်ဖြစ်ကျွန်တော်ပြခြင်းတဲ့ unit တွေကိုဒီမှာကြိုပြီးသတ်မှတ်ပေးရမှာunit ပေးတဲ့အခါမှာကျွန်တော်နားလည်ရမယ်အဓိကတော့ကျွန်တော် insertion scale ဖြစ်ပါတယ် insertion scale မှာကျတော့ကျွန်တော် paylamma file တနည်းအားဖြင့် MPDF file တောင်းခဲ့တာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ရဲ့ insertion scale ကကြတော့ inches နဲ့သွားပါတယ်ဟုတ်ပြီနော်အကဲဒီနေရာမှာကျွန်တော်တို့ခင်ဗျားတို့က metric file နော် metric file တောင်းခဲ့မယ်ဆိုလို့ရှိရင်နော် insertion scale ကဒီနေရာလေးမှာ millimeter နဲ့ဖြစ်နေပါလိမ့်မယ်ဟုတ်ပြီနော်ဒါကကျတော့ paylamma နဲ့ဖြစ်ပါတယ်ကျွန်တော် paylamma ကို engineering ပြောင်းပေးလိုက်တယ်အဲ့တော့နောက်တစ်ခါကျွန်တော်တို့ metric နဲ့တောင်းကြည့်အောင်template မှာဆိုလို့ရှိရင် metric က AutoCAD ISO ပေါ့နော် AutoCAD ISO ဖြစ်ပါတယ် AutoCAD ISO ကိုကျွန်တော်တို့ဖွင့်လိုက်တယ် AutoCAD ISO မှာကျွန်တော်တို့ metric file ဖြစ်တဲ့အကြောင်းမလို့ UN under လို့ခေါ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ insertion scale နေရာမှာတော့အလိုလို millimeter ဖြစ်နေပါလိမ့်မယ် metric file ဖြစ်ပါတယ် millimeter ဖြစ်နေမှာပေါ့နော်အကောင့်နာကကြတော့ကိုယ့်ရဲ့ template file တွေမှန်ဖို့အရေးကြီးတယ် millimeter ကို meter လို့paylamma တို့ feet တို့တောက်ပြောင်းပြီးတော့ဆွဲလာတဲ့ဆာလို့ရှိရင်ကျွန်တော်တို့စစအုပ်ချင်း file new စတောင်းကြတဲ့ကိုက millimeter ဆိုလို့ရှိရင် millimeter metric ဖြစ်ဖို့လိုအပ်ပါတယ်သဘောပြချင်တာက paylamma ဆွဲဖို့အတွက်ကျွန်တော်က metric file သွားတောင်းပြီးဆွဲမှဆိုလို့ရှိရင်လေဒါက unit ပြန်ချိန်နေဆိုပေမဲ့ file setting ကိုအစား metric file unit ဖြစ်တော့ကျွန်တော်မှားနိုင်ပါတယ်နော်အဲ့တော့ကျွန်တော်တို့ file စစအုပ်ချင်းတောင်းတဲ့နေရာမှာအရေးကြီးတယ် paylamma ဆွဲမှဆိုလို့ရှိရင်တော့ကျွန်တော်တို့ engineering unit ကိုပြင်ပေးရမယ်ဒါပေမဲ့ကိုစတောင်းတဲ့ file ကြီးကိုက metric file ကြီးတောင်းလာမိတယ်ဆိုလို့ရှိရင်တော့ကိုက unit ကို paylamma လို့ပြင်လိုက်လေဒီနေရာမှာတချို့ဒီ title block တွေတချို့ layout တွေတချို့ scale တွေမှာတော့လွဲသွားနိုင်ပါတယ်ဗျာနော်အဲဒါကြောင့်မလို့ကျွန်တော်တို့တွေ file တောင်းတာလည်းအရေးကြီးတယ်လို့ unit ပြင်တဲ့အခါမှာလည်းအရေးကြီးတယ်ကိုက paylamma နဲ့ဆက်မယ်ဆိုလို့ရှိရင် paylamma file ပဲတောင်းပြီးတော့မှ paylamma unit ကိုပြင်ပါကိုက millimeter နဲ့ဆက်မယ်ဆိုလို့ရှိရင်တော့ metric file ကိုတောင်းပြီးတော့မှ millimeter unit ကိုပြန်ပြင်ပေးဖို့လိုပါတယ်နော်နောက်တစ်ခုကျ unit ကဒီ precision တန်ဖိုးတွေပေါ့နော် unit precision တန်ဖိုးတွေကိုကျွန်တော်တို့တသမ4နေရာပေါ့နော် 0.04 လုံးလောက်ထိကျွန်တော်ဖြတ်ထားတင်ပါတယ်ဒါမှသာကိုယ့်ရဲ့တန်ဖိုးတွေကိုအတိအကျပြမှာဖြစ်ပါတယ်နော် metric file မှာဖြစ်ဖြစ် MPDF file မှာဖြစ်ဖြစ် drawing unit က precision တန်ဖိုးတွေကိုကျွန်တော်4လုံးလောက်ထိတသမဖြတ်ထားပေးဖို့လိုအပ်တယ် Okay နံပါတ်3ချက်နံပါတ်3ချက်ကကျတော့ကျွန်တော်တို့ layer အကြောင်းဖြစ်ပါတယ်နော်ဒီနေရာမှာကျွန်တော် layer တွေကိုအမျိုးအစားတွေခွဲပေးလို့ရတယ်layer နဲ့ပတ်သက်ပြီးတော့အရှေ့မှာကျွန်တော်သင်ခန်းစာလေးလေးလာတာရှိတယ် layer တွေမှာသူ့ရဲ့ standard တွေရှိပါတယ် layer တွေမှာကျွန်တော်တို့သတ်မှတ်ရမယ့်အတိုင်းအတာလေးရှိတယ်ပေါ့နော်ကျွန်တော်ဒီစာအုပ်လေးထဲမှာလည်းကျွန်တော်တို့ notes ထဲမှာလည်းထည့်ထားပေးတာဖြစ်ပါတယ် layer တွေမှာကျွန်တော်တို့ဒီ archi တွေရှိမယ် structure တွေရှိမယ်เนาะ archi တွေဆိုတဲ့ archi နဲ့ပတ်သက်တဲ့ archi standard code တွေstructure တို့ရှိနေ structure နဲ့ပတ်သက်တဲ့အရှိကနေပြီးတော့ S ခံပေးရတယ်เนาะသူရဲ့ discipline code လို့ခေါ်တာပေါ့ layer name တစ်ခုကိုကျွန်တော်တို့ S ခံပေးတယ်ပြီးတော့မှ dash လာမယ်အဲ့ဒါပြီးတော့ major group နဲ့ minor group နဲ့ပေါ့เนาะကိုက wall လို့ပြောမယ်ဆိုလို့ရှိရင် wall က WAL wall major group နဲ့ကျွန်တော်ထည့်ပြီးတော့ပေးကြရရှိပါတယ်layer တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ file တွေကို project တွေမဆွဲခင်မှာ layer နာမည်တွေကိုကြိုပြီးတော့ပေးထားတင်ပါတယ် layer ပေးတာကိုနားလည်ရမယ် layer တွေပိတ်တာ layer တွေဖွင့်တာတွေเนาะနောက်ပြီးတော့ကျွန်တော်တို့ဒီ layer modify tool ဆိုခေါ်တာပေါ့ layer ISO အကြောင်းတွေပေါ့เนาะဒါတွေကကျတော့ကျွန်တော် project ဆွဲနေနေမှာပဲအသေးစိတ်ထည့်ပြီးတော့ layer ISO သုံးတာတွေလည်းထည့်ပြီးတော့သုံးပြထားပါတယ်အဓိကဒီနေရာမှာ layer discipline အကြောင်းနားလည်လို့ရှိရင်ရပါ layer တစ်ခုမှာကျွန်တော် layer naming ပေးတဲ့ guideline လေးလည်းပါပါတယ်เนาะ layer နာမည်တွေပေးတဲ့အခါမှာ dimension ဆိုလို့ရှိရင်တော့ဒီ dimension string တွေအတွက်ဆိုလို့ရှိရင် archi ano dims ပေါ့ဒါမျိုးလေးကျွန်တော်တို့တွဲပြီးတော့ပေးဖို့လိုအပ်ပါတယ်example အပြင် archi wall ကိုပေးမှဆိုရင် a-wall ပေါ့နော်သူ့ရဲ့နောက်မှာ d တို့ e တို့ဆိုတာကြတော့သူ့ရဲ့ option ဖြစ်ပါတယ်demolish လုပ်ပြမဲ့ wall တွေလားဒါမှမဟုတ်wall text တွေလားဒါမှမဟုတ် new wall တွေလားဆိုတဲ့ဒီ wall တွေနဲ့ပတ်သက်တဲ့အသစ်လားအဟောင်းလားဒါမှမဟုတ် wall ရဲ့သုံးဝင် option မလို့ခေါ်တာပေါ့နော် wall option တွေကိုကျွန်တော်ဒီမှာထည့်ပြီးတော့ layer ထဲမှာလည်းထည့်ပြလေးရှိတယ်နောက်သူနဲ့ပတ်သက်တဲ့အကြောင်းတွေ line type တွေ line weight တွေအစားကျွန်တော်တို့ထည့်ထားပေးလေးရှိပါတယ်အထူးကောင်တွေကိုကျွန်တော်တို့ကဒီကျွန်တော်တို့ project ထဲမှာထည့်ထားပေးပါကျွန်တော်တို့ project ထဲမှာဆိုတာကကျွန်တော်တို့ဒီကိုဆွဲနေတဲ့ဒီလက်ရှိ project ထဲမှာပေါ့ပဲကျွန်တော်တို့ layer နဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်တို့ဒီထဲမှာထည့်ပြထားပေးတယ်နော်သူရဲ့ ebook တွေလည်းကျွန်တော်တို့ပါတယ်ဒီထဲမှာအများကြီးကျွန်တော်တို့လေ့လာလို့ရအောင်စီစဉ်ထားပေးတယ်ပါတယ် layer တွေပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့က annotation ဘက်ကိုရောက်ပြီเนาะ annotation မှာဆိုလို့ရှိရင်
test style တွေနောက်ပြီးတော့ dimension ဆိုလို့ dimension style တွေပေါ့နော် test နဲ့ dimension တွေကိုကျွန်တော်တို့ကကောင်းအောင်အသုံးချတတ်ဖို့လိုအပ်ပါတယ်ဒါတွေအသုံးချနိုင်ဖို့အတွက်အခြေခံ command တွေဖြစ်တဲ့ test style တွေ m-test တွေ d-test တွေ dimension ဆိုလို့ dimension style တွေ dimension ရဲ့သဘောတရားလေးတွေကိုကျွန်တော်တို့ကလေ့လာဖို့လိုအပ်ပါတယ်နော်အဲ့တော့ကျွန်တော်ဒီ project define တုန်းကကြတော့ project တစ်ခုလုံးစာအတွက် overall အနေနဲ့ကျွန်တော်ပြထားပေးတာဖြစ်ပါတယ်အဲ့တော့ဒီ project အဆင့်5ဆင့်တိပြီးသားရဆိုလို့ရှိရင်ကျွန်တော်တို့ဘာပြန်လုပ်ကြရမလဲဆိုတော့နောက်ပိုင်းနားလည်ရမှာက scale အကြောင်းဖြစ်ပါတယ်scale ဆိုတာက drawing ရဲ့ standard ပေါ့ AutoCAD ထဲမှာပုံတွေဆွဲတဲ့အခါမှာ AutoCAD drawing တွေရဲ့ standard တွေကိုကျွန်တော်တို့ကဘယ်လိုသတ်မှတ်ထားလဲဆိုတော့ paper test size တွေကို 0.1 လို့ကျွန်တော်တို့ကယူဆပြီးတော့တက်ပေးရပါတယ်နော် paper test size ဆိုတာ drawing တစ်ခုထဲမှာကျွန်တော်တို့စာလုံး size ဘယ်လောက်ထားရမလဲဆိုတာမျိုးပေါ့နော်ဒီမှာကျွန်တော် test size တွေကို scale ကသတ်မှတ်ပါတယ်DPDF လေးရလဲကျွန်တော်တို့ပေးလိုက်တဲ့ ebook ထဲမှာပါပါတယ်เนาะ drawing define note ဆိုပြီးတော့ပါပါတယ်အဲ့တော့ကျွန်တော်တို့ပုံတစ်ပုံကပေလမ်းမှာ scale အပြင် 1 by scale ရှိမှဆိုလို့ရှိရင်ကျွန်တော်တို့1 by scale အတွက်ဒီရေးရမယ့် test size တွေကိုကြိုပြီးတော့ကျွန်တော်တို့တွက်ထားပေးဖို့လိုပါတယ်အဲ့တော့ဘာလို့ပြရလဲဆိုတော့ပုံတွေမဆွဲခင်မှာ drawing နဲ့ပတ်သက်တဲ့ drawing ရဲ့ frame ကြလာပြီဆိုလို့ရှိရင်ကျွန်တော်တို့ကlayout ထဲကိုသွားတယ်layout ထဲကိုသွားမယ်layout ထဲမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ဒီကောင်းရဲ့ plot scale ကိုရှာပေးရတယ်ဟုတ်နော်အဲ့တော့ okay လက်တွေ့ကျွန်တော်ပြောကြည့်ကြည့်အောင်ကျွန်တော်တို့ layout plan တစ်ခုစာဆွဲတော့မှာဆိုလို့ရှိရင်ကျွန်တော်တို့အရင်ဦးဆုံး grid ကစာဆွဲပါတယ် grid စာဆွဲပြီးရဆိုရင် grid ရဲ့ name grid ရဲ့ dimension နော်ကျွန်တော်အရင်ဆုံး grid layout ကိုကျွန်တော်အရင်စချတယ်ဒီနေရာမှာ grid layout ရပြီဆိုတော့ကျွန်တော်တို့ဒီ grid တွေနဲ့ပတ်သက်တဲ့ဒီ grid နာမည်တွေ dimension တွေတက်ဖို့အတွက်ကျွန်တော်တို့ annotation scale ကိုကျွန်တော်တို့ကခုနကပြောလိုက်တဲ့ test size တွေပြန်ပြီးတော့တွက်ဖို့လိုအပ်တယ်အဲ့တော့ test size တွေတွက်တဲ့ဆိုတာက grid ရသွားပြီ grid ပုံလေးပေါ်လာပြီဆိုတော့အဲ့ဒီ grid ကိုကျွန်တော်တို့အဲ့ဒီ layout ကကျွန်တော် plot ထဲမှာဘယ်လောက် scale နဲ့ဝင်မလဲဆိုတာကိုကျွန်တော်တို့အရင်တွက်ကြည့်ရပါတယ်အဲ့တော့ scale ထွက်လာပြီဆိုတော့မှကျွန်တော်တို့ဒီပုံကဘယ်လောက် scale ဆိုလို့ရှိရင် test size ဘယ်လောက်ဆိုတာမျိုးကျွန်တော်အရင် annotation scale ကိုတွက်ထုတ်ပေးရတယ်အဲ့ဒီ scale ရပြီဆိုတော့မှအဲ့ဒီ test size အတိုင်းကျွန်တော်တို့ရဲ့ drawing တွေထဲမှာပြန်ပြီးတော့1.8နဲ့ရေးမှာတို့ 4.8နဲ့ရေးတာတို့ 12.8နဲ့ရေးတာတို့ဒါမျိုးတွေကျွန်တော်တို့ကသတ်မှတ်ပြီးတော့မှ channel ပုံတွေဆက်ပြီးတော့ annotation ဆက်တက်ပြီးတော့ channel ပုံတွေဆက်ပြီးတော့ဆွဲရတာပေါ့နော်အဲ့တော့ဒါလေးတွေတော့ကျွန်တော် step by step အနေနဲ့ကျွန်တော်တို့နောက်ပိုင်း project တွေဆွဲမယ်ဆိုလို့ရှိရင်တော့အတိအကျပြီးဖို့လိုအပ်ပါတယ် Okay အဲ့တော့ scale guide တက်တဲ့အခါမှာ dimension တွေ test တွေကိုကျွန်တော်တို့ရလာတဲ့ viewport scale တွေတိုင်းပြန်ပြီးတော့တက်ပေးဖို့လိုအပ်ပါတယ်เนาะအဲ့တော့ဒီနေရာမှာတော့ကျွန်တော်ကဒီ5ချက်စလုံးအပြင်နောက်တခြားသောသိရမယ့် template file ပြင်ဆင်တာလေးတွေเนาะ template စေတာလေးတွေသဘောတရားလေးတွေ test size တွက်တာတွေ dimension တွက်တဲ့ scale တွေကိုကျွန်တော်တို့ရေးပြီးသားဖြစ်တဲ့ကြောင့်မလို့ဒီ notes တွေကိုကြည့်မယ် notes နဲ့နောက်ကျွန်တော်တို့ရဲ့ project တွေကိုတွဲကြည့်မယ်ဆိုလို့ရှိရင်တော့ဆိုလိုရင်းတွေကိုနားလည်မယ်လို့ထင်ပါတယ်နောက်တော့အရေးကြီးတကြီးမဖြစ်မနေသိရဖို့ကျတော့ကျွန်တော်တို့ဒီ plot လုပ်တဲ့အပိုင်းမှာပေါ့နော် model မှာ plot လုပ်တာရှိမယ် layout မှာ plot လုပ်တာရှိပါတယ်အဲ့တော့ဒီ layout နဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ layout တွေ viewport တွေအကြောင်းကျွန်တော်ထည့်ထားပေးတာရှိတယ် model နဲ့ပတ်သက်ပြီးတော့လည်း model နဲ့ layout တွေအကြောင်းလည်းကျွန်တော်တို့ print ထုတ်တဲ့အပိုင်းတွေကိုလည်းdrawing တွေထဲမှာရှင်းပြထားဆိုဒီထဲမှာလည်းကျွန်တော်တို့စာလေးနဲ့ကျွန်တော်တို့အနားလေဆုံးလွယ်အောင်လို့ကျွန်တော်တို့ဒီမှာ notes တွေရေးပေးတာဖြစ်ပါတယ်နော်အဲ့တော့ model မှာထုတ်မှဆိုလို့ရှိရင်ဘယ်လို layout မှာထုတ်မှဆိုလို့ရှိရင်ဘယ်လို title block တွေကိုဘယ်လိုဆွဲရမလဲ scale တွေဘယ်နှသားချက်ပေးရမလဲဆိုတာမျိုးကျွန်တော်တို့ရှိပါတယ်အဲ့တော့ဒါနဲ့ပတ်သက်တဲ့ machine learning ရှိတာဖြစ်ဖြစ်တခြားသောကိုသိကျင်တာဖြစ်ဖြစ်သိကျင်တာရှိရတယ်လို့ရှိရင်လည်းကျွန်တော်တို့ရဲ့ phone number ကိုဆက်ပြီးတော့မေးလို့ရတယ်လို့ကျွန်တော်တို့ဒီ page ကနေလည်းလှမ်းပြီးတော့မေးလို့ရပါတယ်အဓိက practice များများလုပ်ဖို့လိုတဲ့စာတွေကိုနားလည်သလောက်စနစ်တကျလေးနဲ့ဖြည်းဖြည်းချင်းမှတ်ပြီးတော့လေ့ကျင့်ပေးမယ်ဆိုလို့ရှိရင်တော့အဆင်ပြေမှာပါလို့ကျွန်တော်ယူဆပါတယ်နော်